Hallelujah. အားလုံးပဲမင်္ဂလာပါ။အရောက်တိုင်းပဲဒီနေရာမှာအတူလာပြီးတော့နှုတ်ကပတ်တော်ကိုခံယူတဲ့အတွက်အားလုံးအတွက်အထူးပဲဝမ်းသာတယ်ဆိုတာကြောပြချင်ပါတယ်။တန်ရှင်သောဝိညာဉ်တော်ဖရာရဲ့မျက်မှောက်တော်သင့်သက်တာပေါ်မှာလွှမ်းမိုးပါစေ။ထာဝရဖရာရဲ့ဘိတ်သိက်ခြင်းသင့်သက်တာပေါ်မှာလွှမ်းမိုးပါစေ။ဒီနေရာကိုပါဝင်ခြင်းဟာသင်ဟာသင်ငန်းစာတစ်ခုခုရသွားတာယုံမယ်မဟုတ်ဘူး။တင်းတစ်ခုခုကြားသွားယုံမယ်မဟုတ်ဘူး။ထူးဆန်းတဲ့ကျမ်းစာတွေကိုလာပြီးတော့လိလာယုံမယ်မဟုတ်ဘူးဒီနေရာကိုလာခြင်းဟာဖခင်ရဲ့ prophecy ကိုသင်ယူသွားခြင်းဖြစ်တယ် prophecy ကိုယူသွားခြင်းကတမန်ကျမ်းစာသင်တာနဲ့မတူဘူးကျမ်းစာသင်ယုံကျမ်းစာလိလာယုံကသင်အထက်မှာအသိပညာတစ်ခုခုတိုးလာလိမ့်မယ်ဒါပေမဲ့ prophet ပြုချက်ကိုယူသွားခြင်းဟာအဲ့ဒီ prophet ပြုချက်ထဲမှာပါလာတဲ့သတင်းစကားသင်ဘဝထဲမှာရုပ်လောကမှာတက်တည်အနေနဲ့မြင်ရမယ့်အဖြစ်အပျက်တွေဖြစ်တယ်ဒီနေရာကနေကြီးညာတဲ့စကားတခွန်းချင်းစီတိုင်းဟာတင့်တက်တာထဲမှာရုပ်လောကနေပယ်မှပင်လျင်တက်တည်များနဲ့တကွာသင်မြင်တွေ့ခံစားရမှာဖြစ်တယ်။ငွေကြီးနဲ့ဆိုင်နဲ့ကောင်းကြီးတိုးပွားခြင်းကိုကြီးညာတဲ့အခါအဲ့ဒီငွေကြီးရတင့်ထဲမှာတိုးပွားမှာဖြစ်တယ်။သင်ကိုကျမ်းမာခြင်းနဲ့ပတ်သက်ပြီးကြီးညာတဲ့အခါကျမ်းမာခြင်းဟာတင့်တက်တာထဲမှာနေရာယူလာမှာဖြစ်တယ်။ဟောကျမ်းမာခြင်းဘုရားသခင်ကျမ်းမာခြင်းအရှင်ဖြစ်တာလားသိသွားမှာမဟုတ်ဘူးခံစားရမှာဘာလို့ဆို prophecy ကစကလုံးပဲမဟုတ်ဘူး prophecy က atmosphere ပါပါတယ်လေဒူပါပါတယ်ဒီသတင်းစကားကိုကြီးညာတဲ့အခါအဲ့စကားကတင်းရဲ့လေဒူဖြစ်လာတယ်ဒါကြောင့်နှုတ်ကပတ်တော်ဒီလူဇာတိကိုခံယူတယ် revelation က manifestation ဖြစ်လာတယ် तू ကစကားတသက်မဟုတ်ဘူး तू ကအဲ့ဒါ atmosphere ဖြစ်လာတာအဲ့ဒါလေဒူဖြစ်လာတယ်ကျွန်တော်တို့နေထိုင်တဲ့ပဝန်းကျင်ဖြစ်လာတယ်တင်းအကျွယ်ဝတော်သူဖြစ်တယ်ဘာဖြစ်လာမလဲတင်ကျွေဝတဲ့အတ္တတွေရောက်လာမယ်။ကျွေဝခြင်းကတင်းရဲ့လီဒူးဖြစ်လာမယ်။ဘလို့ဖြစ်သွားမလဲလီဒူးကတင်းရဲ့ bank account ကပတ်စံရှားပါတာမဖြစ်တော့။တင်းပတ်စံအိတ်ကပတ်စံရှားပါတာမဖြစ်တော့။ဘာဖြစ်လို့ဒီစကလုံးကတင်းရဲ့လီဒူးဖြစ်လာတယ်။တင်းရဲ့လီဒူးထဲမှာတင်းခံစားနေရတဲ့အရာခသိန်းကကျွေဝခြင်းဆိုရင်ကျွေဝခြင်းပဲခံစား။တင်းရဲ့ bank account ကကျွေဝခြင်းကိုပြသလိုက်မယ်။တင်းရဲ့အိမ်မှာရှိတဲ့ပိုင်ဆိုင်မှုတွေကကျွေဝခြင်းကိုပြသလိုက်မယ်။တင်းရဲ့အလုပ်မှာလစာသွားထုတ်တဲ့အခါတင်းရဲ့ဝင်ငွေကကျွေဝခြင်းကိုပြသလိုက်မယ်။တင်းကအလုပ်လုပ်နေတဲ့ဘဝကနေလုပ်ငန်းရှင်ဘဝကိုလည်းကူးပြောင်းလာလိုက်မယ်။ဘာဖြစ်လို့လဲဆိုတော့ prophecy ကစကားသက်သက်မဟုတ်ဘဲနဲ့ revelation က manifestation ဖြစ်စေတယ်။ဒါကြောင့်မလို့ prophecy ဒီကျမ်းစာအုပ်က prophecy ဖြစ်တယ်။ဒီကျမ်းစာအုပ်ကတပိုင်းနေပဲရေးထားမှာမဟုတ်ဘူး။ဒီတမန်ကျမ်းစာအုပ်ကအနာဂတ်ရဲ့ဖြစ်ပြက်လာမဲ့ prophecy တွေကိုရေးသားထားတယ်။တမိုင်းအဖြစ်ပြက်တွေဘင်းလျင်အဖြစ်ပြက်တွေက prophecy တွေဖြစ်နေတယ်။အဖြစ်ပြက်တွေကဖျားသခင်ကအနောက်ဆုံးသောကာလမှာရှိတဲ့သူတွေကိုဆုံးမစာဆရာဖို့ကျမ်းစာ၌ရေးထားလျက်ရှိတယ်။ထိုသူတို့မှရောက်တယ်။ဒါကြောင့်အာဗရန်၊ဣဇက်၊ယာကုပ်တို့ကြုံခဲ့သမျှတွေ့ခဲ့သမျှအဖြစ်ပြက်အားလုံးက prophecy တွေဖြစ်တယ်။အဲ့ဒါကအဲ့ခေတ်မှာမပြီးသွားဘူး။အနာဂတ်မှာပြန်ပြီးတော့ဖြစ်လာမယ်။သူတို့လူတွေရဲ့အတ္တတာမှာဖြစ်မယ်။တင်းအတ္တတာထဲမှာဖြစ်မယ်။အာဗရာဟံမှာဖြစ်တာတွေကတင်းမှာဖြစ်လာမယ်။ဣဇာမှာဖြစ်တာတွေကတင်းတတာမှာဖြစ်လာမယ်။ဆိုတော့ဒီစာအုပ်က prophecy ။ဒီစာအုပ်ပင်လျင် prophecy စာအုပ်ဖြစ်တယ်။ဒီစာအုပ်ပင်လျင် spirit of prophecy ဖြစ်တယ်။ယေရှုခရစ်တော်က spirit of prophecy ။ဒီတမန်ကျမ်းစာအုပ်က spirit of prophecy ပဲ။တမန်ကျမ်းစာအုပ်ကိုယ်တိုင်ပင်လျင် prophet ပြုချက်တွေဖြစ်ပါတယ်။ဒါကြောင့်ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ကြီးညာတိုင်းကြီးညာတိုင်းကျမ်းစာပြောတယ်ယေရှုခံခဲ့သောဒဏ်ချက်အဖြစ်အနာပြောက်ပြီလို့ကြီးညာတိုင်းမှာတင်တတာတွေမှာအနာရောဂါငြိမ်းခြင်းနမိတ်လက္ခဏာခံစားရမှာဖြစ်ပါတယ်ကျွန်တော်တို့အဲဒီမှာယေရှုဆင်းရဲခံခြင်းအဖြစ်သင်တို့ကြွယ်ဝပြီလို့ပြောတဲ့စကားနှစ်ကောအခန်းကြီး၈အငယ်၉ကိုကြီးညာတိုင်းမှာတင်တတာတွေမှာကြွယ်ဝခြင်းကနေရာယူလာမှာဖြစ်ပါတယ်ဒါကြောင့်ကြွယ်ဝခြင်းလို့ပြောလိုက်တဲ့အခါမှာသင်ဘာမှဖျားဖော်ပြစရာစောင့်စရာမလိုဘူးဒီကျမ်းစာအုပ်ပင်ရင် prophecy ဖြစ်တယ် prophecy ကိုနှုတ်ကနေသင်ဟာဘာလုပ်ရမလဲဆိုတော့ materialize လုပ်ပလိုက်ရမယ်အဲ့ဒီ prophecy ကိုရုပ်လောကမှာ manifestation ပြောင်းပလိုက်ရမယ်အာမင်ဒါကြောင့်သင်ဟာနှုတ်ကနေကြီးညာရတယ်ဒီအစီအစဉ်မှာပါဝင်တဲ့အခါနားထောင်ယူတတ်တတ်မဟုတ်ဘူးကိုယ်တိုင်လိုက်ပြောရမယ်ငါမှလည်းဖြစ်ရမယ်လို့ကိုယ်တိုင်ယုံကြည်ခြင်းရှိရမယ် hallelujah ဒါကြောင့်ရှမွေလကယေဘရဟိအေလီရဲ့အိမ်မှာဘိမှန်တော်မှာ sorry ဘိမှန်တော်မှာအမှုတော်ဆောင်တဲ့အခါအဲ့ခေတ်မှာ prophet ရှိတယ် sorry ယေဘရဟိရှိတယ်အဲ့ခေတ်မှာရှမွေလအမှုတော်ဆောင်တဲ့အဲ့ခေတ်မှာတမန်ကျမ်းစာရှိတယ်ဒီစာအုပ်နဲ့တော့မတူဘူးပေါ့အဲ့ခေတ်မှာပညတိကျမ်း၅ကျမ်းရှိတယ်အဲ့ခေတ်မှာဗရင်ရှင်တက်တာရှိတယ်အဲ့ခေတ်မှာဘုရားသခင်ရဲ့ရွှေမီးခွတ်ရှိတယ်ဒါပေမဲ့ဘာမရှိဘူးလဲဆိုနှုတ်ကပတ်တော်နဲပါတယ်ထင်ရှားတဲ့ယူပါယုံမရှိဘာမရှိလို့လဲဆို prophecy မရှိလို့prophet မရှိဘူး prophet ပြုတ်မဲ့သူမရှိဘူး prophet ပြုတ်ချက်တွေမရှိတဲ့အတွက်ဖျားစကားတိုင်းပြည်မှာနေပါရတယ်အတ္တတားထဲမှာ prophet ပြုတ်ခြင်းဟာသိအရေးကြီးတယ် prophet ပြုတ်ချက်တဲ့ရင်စကားသိအရေးကြီးတယ်ယုံကြည်သူတွေရဲ့အတ္တတားထဲမှာစံစာဦးရှိကြတယ်
ယုံကြည်သူတွေရဲ့အသက်တာထဲမှာအာ Bible study တွေလုပ်ကြတယ်။ဒါပေမဲ့သူတို့အဲ့မှာရက်သွားတယ်။ဝိညာဉ်ကြီးက level ကအဲ့မှာရက်သွားတယ်။ Bible study လုပ်တယ်၊ jump bike တွေနဲ့အငင်းခုံလုပ်တယ်၊ဆွေးနွေးတယ်။ဟာလိလာလိလာတဲ့ပိုတိလာတယ်ဘာတွေတိလာလဲ။တမိုင်းအဖြစ်ပြက်တွေတိလာတယ်အသက်တာနဲ့ပတ်သက်ပြီးတိလာတယ်။ဒါပေမဲ့ဘဝကိုအပြောင်းလဲလုပ်တဲ့ prophecy ကိုသူတို့နားမလည်ပါဘူး။prophecy ရဲ့အလုပ်လုပ်ပုံတွေကိုသဘောမပေါက်အောင် prophecy ကလေးလာယုံနဲ့မရပါဘူး prophecy ကကိုယ်တိုင် prophesy လုပ်ရတယ်ကိုယ်တိုင်ကြီးညာရတယ်တင်းသက်တာထဲမှာငွေကြီးဆိုင်ရာကောင်းကြီးတွေဒီနေ့ဖျားရှင်တကားဖွင့်ပေးပါစေယေရှုခရစ်တော်ရဲ့နာမတော်၌ကြီးညာတယ်တင်းရဲ့လုပ်ငန်းတွေမှာငွေကြီးဆိုင်ရာတကားပေါက်တွေပွင့်လာဖို့သခင်ယေရှုနာမ၌ကြီးညာတယ်တင်းရဲ့အိမ်မှာငွေကြီးဆိုင်ရာတကားတွေပွင့်လာဖို့အတွက်ယေရှုနာမ၌ကြီးညာတယ်တင်းရဲ့ပတ်စံအိတ်ကကုံနေကုံနေပြောနေတဲ့ဘွားကနေပြီးတော့ရတာကအများကြီးသုံးတာကမပြောပါလောက်ဘူးဆိုတော့အခြေအနေတွေကိုဝင်ရောက်လာဖို့အတွက်ယေရှုနာမနဲ့တင့်ကိုကျွန်တော်နေရာရွှေ့ပါတယ်ယေရှုနာမနဲ့တင့်တရာကိုကောင်းချီးပေးတယ်ယေရှုနာမနဲ့တင်ဟာတိုးပွားပြီယေရှုနာမနဲ့တင်ဟာကျွယ်ဝပြီယေရှုနာမနဲ့တင်ဟာကောင်းစားတော်သူဖြစ်တယ်ခက်ခဲခြင်းကတင့်တရာမှာမရှိပါတင်ဟာကျွယ်ဝခြင်းနဲ့နမိတ်ထဲမှာနေထိုင်တော်သူဖြစ်ပါတယ်ဟာလေလုယာကျွန်တော်နဲ့အတူကဘာဥကျန်ခန်းကြီးတက်ကိုကြည်ပေးပါကဘာဥကျန်ခန်းကြီးတက်ကဘာဥကျန်တက်အငယ်တက်မှာအစာဦး၌ဖျားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏မြေကြီးသည်အစင်းတံတန်မရှိလွတ်လပ်လဟာဖြစ်၏နနေရအရက်ကိုမှောင်မိုက်ဖုံးလွှမ်း၍ဖျားသခင်ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှလှုပ်ရှားတော်မူ၏ဖျားသခင်အားလည်းအလင်းဖြစ်စေဟုအမိန့်တော်ရှိသည်၍အလင်းဖြစ်လေ၏ထိုအလင်းကောင်းသည်ကိုဖျားသခင်မြင်၍အလင်းနှင့်မှောင်မိုက်ကိုပိုင်းခြားခွဲထားတော်မူ၏အလင်းကိုနေဟုသောအမည်ဖြင့်၎င်းမှောင်မိုက်ကိုညဟုသောအမည်ဖြင့်၎င်းခေါ်ဝေါ်တမုတ်တော်မူ၍ညဦးနှင့်နနက်သည်ပထမနေ့ရဖြစ်လေ။ဒါဆိုရင်ကပ္ပဦးချန်းခန်းကြီးတက်အငယ်တက်မှာအစာဦး၌ဖျားသခင်ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်။ဒါပေမဲ့6ရက်လုံးဖန်ဆင်းခြင်းထဲမှာဘာမှပါဘူးလဲဆိုတော့ကပ္ပကိုဖန်ဆင်းတာမပါ။ကောင်းကင်ကိုဖန်ဆင်းတာမပါ။ကျွန်တော်တို့တွေ့ခဲ့တဲ့အရာကတစ်ပင်တွေထွက်လာတာတွေ့တယ်ကျွန်တော်တို့တွေ့ခဲ့တဲ့အရာကနေနဲ့လကိုဘုရားသခင်ဖန်ဆင်းတာတွေ့တယ်။ဒရိဆန်နေဖန်ဆင်းတာတွေ့တယ်။ဒါဆိုရင်ဒီဖန်ဆင်းခြင်း6ရက်မှာကျွန်တော်တို့ဒီကဘာကြီးမှာကျွန်တော်တို့တွေ့ရတဲ့အရာတွေဖန်ဆင်းခြင်း6ရက်မှာမတွေ့တာတွေအများကြီးရှိတယ်။ဆိုဘယ်တော့မှဖြစ်သွားတာလဲဖန်ဆင်းခြင်းကအဲ့ဒီ6ရက်မတိုင်ခင်မှာဖြစ်သွားတာ။အခန်းငယ်1မှာစဖြစ်ခဲ့တဲ့အစဦး၌ဆိုတဲ့နေ့ရက်မှာဘုရားသခင်ကကောင်းကင်နဲ့မြေကြီးကိုဘုရားသခင်စဖန်ဆင်းခဲ့တယ်။အဲ့ဒါအငယ်နှစ်ကိုကြည့်တဲ့အခါအမြေကြီးဒီအစင်းတရံမရှိ။ဒီအစင်းတရံမရှိကမြေကြီးကဖန်ဆင်းတဲ့အချိန်မှာအစင်းတရံမရှိတာလားဆိုတော့မဟုတ်ပါဘူး။ယေရမိ4:23-26မှာဒီလိုရေးထားပါတယ်။မြေကြီးကိုလွတ်လပ်လာဟာဖြစ်စေတယ်။ထိုကာလ၌လူမရှိဘူးတဲ့။ဒါပေမဲ့အဲ့ဒီကာလမှာဘာတွေ့ရလဲဆိုတော့ထာဝရဘုရားရှိပြင်းစွာသောအမျက်တော်ရှိမှထိုတို့သောအချင်းရာတို့ကဖြစ်ကြတယ်။ဘုရားသခင်ကအမျက်ထွက်ပြီးတော့မြေကြီးကိုမှောက်လန်တယ်။တောင်နေရာလှုပ်လျက်ရှိတယ်။ဝါပြောတဲ့ပြည်ကတောဖြစ်သွားတယ်။မြေကြီးမျက်နှာပြင်ကိုဘုရားသခင်ဖြည့်ဆည်းတာကိုတွေ့ရတယ်။ဒါမဲ့ကျွန်တော်တို့ကကပ္ပဦးချန်းတအငယ်1နှစ်3ကိုဖတ်လိုက်တဲ့အခါမှာအစင်လိုက်ဖတ်လိုက်ဘုရားဖန်ဆင်းတယ်ဖန်ဆင်းတော့အစင်းတရံမရှိဘူး။အဲ့ခါမှာပထမနေ့မှာအလင်းဖန်ဆင်းတယ်ဒုတိယနေ့မှာမိုးမျက်နှာချက်မိုးမျက်နှာချက်အပေါ်မှာရှိတဲ့ရေနဲ့မိုးမျက်နှာချက်အောက်မှာရှိတဲ့ရေကိုပိုင်းခြားလိုက်တယ်။တတိယနေ့မှာဘုရားကုန်းဖန်ဆင်းတယ်တစ်ပင်လေးပေါ်လာတယ်စတုတ္ထနေ့မှာနေနဲ့လောက်ဖန်ဆင်းတယ်ပြင်စမနေ့မှာဘုရားရှင်ကတရိတ်ဆန်တွေကိုဖန်ဆင်းတယ်စတ္ထမနေ့မှာလူကိုဖန်ဆင်းတယ်ခொနှစ်ရက်မြောက်တော့တတ္ထမနေ့မှာဘုရားအနားယူတယ်ကျွန်တော်တို့ကအဲ့တိုင်းထင်တယ်။တကယ်တော့ဒီကျမ်းစာအုပ်ကဒီလိုမဟုတ်ပါဘူး။ကျွန်တော်တို့ရဲ့တမန်ကျမ်းစာအုပ်က66ဆောင်ရှိတယ်။မဲ့အဲ့66ဆောင်ကအစင်လိုက်ဖတ်လို့မရဘူး။66ဆောင်ကိုအစင်လိုက်ဖတ်မှရမယ်ဆိုရင်ဒီ66ဆောင်ကြီးကဖတ်ရတာယူးတယ်လို့တော့ခံစားရလိမ့်မယ်။ဒီတမာကျမ်းစာမောရှိတို့ကရေးသွားတာအစင်လိုက်ရေးတာမဟုတ်ဘူး။ဟာကျမ်းစာဥကလည်းအစင်လိုက်မလုပ်ဘူးလား။အခန်းကြီးမပြောနဲ့အဆောင်လိုက်မပြောနဲ့ဒီကျမ်းစာရဲ့အခန်းငယ်တောင်မှအစင်လိုက်ရေးထားတာမပါအကြောင်း prophet တွေကဒီနေ့ပဲမနှက်ပြန်ကိုမြင်တယ်ဟာနောက်အခန်းငယ်တခုလဲကြောက်ဟိုးနှစ်တထောင်ကာလဖြစ်သွားအဲ့နှစ်တထောင်ကာလလဲပြီးတော့ယေရှုပထမချိန်ကြွလာခြင်းဟိုပထမချိန်ကြွလိုက်ဒုတိယချိန်ကြွလိုက်ဒ
ဒုတိယချိန်ပြီးမှပထမချိန်ကြွတာကိုလည်းပြန်ရေးတာရှိတယ်ပထမချိန်ကြွတာရေးပြီးမှဒုတိယချိန်ကြွတာကိုရေးတာလည်းရှိတယ်ဒီတမန်ကျမ်းစာကိုရေးတဲ့ prophet တွေကကျမ်းစာကိုသူတို့ရေးကြတဲ့ကအစင်လိုက်ရေးခဲ့တာမဟုတ်ဘူးတန်ရှင်းသောဝိညာဉ်တော်ကလည်းသူတို့အစင်လိုက်ဖော်ပြခဲ့တာမဟုတ်ဘူးသူတို့ရဲ့ဝိညာဉ်ကိုတန်ရှင်းသောဝိညာဉ်တော်ကရေးနေရင်းနဲ့တောင်မှဒါမှမဟုတ်လေဘဝကိုဖွင့်ပြတဲ့ခါမှာဟောခစ်ကိုခေါ်လိုက်ဟောဘက်ခစ်ကိုပြန်ခေါ်လိုက်ခစ်တွေကိုဟိုဘက်သွားလိုက်ဒီဘက်သွားလိုက်ဟိုဘက်သွားလိုက်ဒီဘက်သွားလိုက်တန်ရှင်းသောဝိညာဉ်တော်ကခစ်အမျိုးမျိုးကိုသူတို့ခေါ်သွားတယ်အဲ့တော့ရေးတဲ့ဟာအတိုင်းသာအစင်လိုက်ဖက်ရမယ်ဆိုရင်ကျွန်တော်တို့ရှုပ်သွားလိမ့်မယ်။တမာကျန်းစာ66ဆောင်းပင်းလင်းအစင်လိုက်မဟုတ်။ကဘာဦးကျမ်းပြီးရင်ထွက်မြောက်အောင်ကျမ်းမလား။ Chronological order အရ Bible Chronological order အရသူ့ရဲ့ခေတ်ကာလအလိုက်အစင်လိုက်စီမယ်ဆိုရင်ကဘာဦးကျမ်းပြီးရင်ယောဘဝိတ္ထုလာတယ်။ယောဘပြီးမှထွက်မြောက်ထွက်မြောက်ပြီးမှဝိပျော်ဝိပျော်ပြီးမှတောလျာတောလျာပြီးမှတရားဟောရခြင်းပြီးမှယောရှုမတ်စာတရားသူကြီးမတ်စာရူတာဝိတ္ထုအဲ့ဒါပြီးဓမ္မရာဇဝင်ပထမဆောင်အဲ့ဒါပြီးတဲ့အခါအစင်လိုက်မလာဘူးရာဇဝင်ကျုပ်ပထမဆောင်လာတယ်တမာကျန်းစာကိုယ်တိုင်ကိုကအစင်လိုက်မဖြစ်နေဘူးအတိတ်ဘယ်ကကျွန်တော်တို့ဘုရားသခင်ကို order နဲ့သွားပြီးထိန်းချုပ်လို့မရဘူးတန်ရှင်းသောဝိညာဉ်တော်ကခစ်ကာလာတစ်ခုပြီးတစ်ခုသွားတယ်ဘုရားမဟုတ်ခစ်တွေကိုကြော်ပြီးသွားတယ်ဘုရားဓမ္မရာဇဝင်ပထမဆောင်ပြီးရင်ရာဇဝင်ကျုပ်ပထမဆောင်ခစ်ကိုသွားချင်မှသွားမယ်။တခြားခစ်ကိုလည်းသွားရင်သွားမယ်။ဒါကြောင့်ကဘာဦးကျန်းခန်းကြီးတက်ငွေ1နဲ့3ကိုသွားပြီးဖတ်တဲ့အခါအစင်လိုက်လည်းဖတ်လို့မရဘူး။ခစ်တွေကလည်းအစင်လိုက်ဖြစ်နေတာမဟုတ်ဘူး။တက်ကတက်အပိုင်းပဲ၊နှစ်ကနှစ်အပိုင်းပဲ၊3က3ပိုင်းပဲ။သူခစ်တွေမတူဘူး။သွားပြီးတော့တခစ်သေးလို့တွဲဖတ်လို့မရအောင်။စာအုပ်ကြည့်လိုက်တဲ့အခါတခစ်သေးလို့လို့နဲ့ဘုရားသခင်ကနက်နေတယ်။ဘုရားသခင်ကလူရေးတယ်လို့ရေးတာမဟုတ်ဘူး။ prophet တွေကတန်ရှင်းသောဝိညာဉ်တော်မှုတ်သွင်းတဲ့အတိုင်းသူတို့ရေးခဲ့တာ။တမာကျမ်းစာကကျွန်တော်တို့ထင်တယ်လို့အစင်လိုက်ဖြစ်မှာမဟုတ်ဘူး။ဒါကြောင့်တခါလေသင်ဖတ်ရင်လည်းတင်မှာမေးခွန်းတွေအများကြီးပဲ။ဒီကျမ်းစာကိုဖတ်နေရင်လည်းမေးခွန်းတွေများတယ်။ဘာဖြစ်လို့ဆိုကျွန်တော်တို့ကကျွန်တော်တို့ရဲ့ဉာဏ်ကအစင်လိုက်ဆိုရင်လက်ခံနိုင်တယ်။အစင်လိုက်မဟုတ်တဲ့ဟာကျွန်တော်တို့အတွက်အရန်ခတ်တယ်။ဗျာဒိတ်ကျမ်းပင်လျင်ခစ်တရယောဟန်ကဟိုခစ်ကိုမြင်လိုက်ဒီဘက်ခစ်ကိုမြင်လိုက်ဟိုအဝေးကြီးကိုမြင်လိုက်ဟိုပြီးတဲ့ကဘေးဒဏ်ကြီးကိုမြင်လိုက်နှစ်တထောင်ကိုမြင်လိုက်ဟိုထာဝရကာလကိုမြင်လိုက်အာအဲ့ဒီခစ်ကိုမြင်လိုက်အနာဂတ်ကိုပြန်မြင်လိုက်ရှုပ်ရှက်တွေခတ်နေရပဲရှုပ်ရှက်တွေခတ်နေတာဘာကြောင့်ကျွန်တော်တို့အဲ့ဒီလိုမျိုးရှုပ်ရှက်ခတ်တဲ့အထိတမာကျန်းစာကဖြစ်ပြနေတာလေဘာဖြစ်လို့ဆိုကျွန်တော်တို့လူသားတယောက်ရဲ့အတွေးခေါ်အုံနောက်ကအစင်လိုက်အတိုင်းပဲလက်ခံနိုင်တယ်။ဒါပေမဲ့ဘုရားသခင်ကို order ရဲသွားထည့်လို့မရဘူး။ဘုရားသခင်က supernatural ဖြစ်တယ်။တဘာဝတက်ပြီးနှစ်ထည့်သွားထည့်လို့မရဘူး။ဘုရားတက်ပြီးငါသွားရင်သွားမယ်။ငါပြီးရင်သုံးပြန်လာရင်လာမယ်။သုံးပြီးရင်ဆက်နှစ်ကိုသွားရင်သွားမယ်။အဲ့ဒါထာဝရဘုရားဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကအစင်လိုက်တည်းကိုပဲမျှော်လင့်နေတဲ့အတွက်ဘောမှာဖရာသခင်ရဲ့လုတ်တဲ့နီးလန်းတွေကိုကျွန်တော်နားမလဲတော့ကျွန်တော်တို့ကအစင်လိုက်သွားမှပဲမှန်တယ်လို့အမြဲတမ်းယုံနာတဲ့အတွက်ဖရာသခင်ကတဘာဝလွန်အဖြစ်ပြက်တွေကိုသင်သက်တာတွေကိုယူလာပေးလို့မရဥပမာဓမ္မတိကျမ်းကကျွန်တော်တို့ကျမ်းစာအုပ်မှာရှင်မသဲနဲ့စတယ်မေခိကာလအရာယောဟန်ကျမ်းနဲ့စတယ်ယောဟန်ပြီးရင်ရှင်မာကုလာတယ်ရှင်မာကုပြီးမှရှင်မာသဲလာတယ်ရှင်မာသဲပြီးမှရှင်လူကာလာတယ်ပြီးမှတမန်တော်ပြီးရင်ကျွန်တော်တို့ကျမ်းစာမှာယောမခိကာလအရာဂလာတိအရင်လာတယ်ဂလာတိပြီးမှပဲယာကုပ်လာတယ်ယာကုပ်ပြီးမှပဲတသလောနိလာတယ်တသလောနိဒုတိယဆောင်လာမယ်ပြီးရင်ကောရိန္ဓုပြန်လာမယ်ကောရိန္ဓုဒုတိယဆောင်လာမယ်ပြီးမှယောမလာမယ်ပြီးမှအေဖတ်လာမယ်ဒါပါလဲဆိုတော့ chronological order chronological order အရာတော့ကျွန်တော်တို့ကျန်းစာလည်းမကြိုက်ဘူးကျွန်တော်တို့ကျန်းစာဒီခစ်ပြီးရင်ဒီခစ်ဒီခစ်ပြီးရင်ဒီခစ်အဲ့လိုသွားတဲ့ကျန်းစာအုံးမို့ကျွန်တော်တို့ကျန်းစာဒီခစ်ပြီးရင်နောက်ဟိုခစ်ဟိုခစ်ပြီးဟိုဘက်ခစ်ပြန်သွားဟိုဘက်ခစ်ပြီးမှဟိုဝေးခစ်ကိုပြန်သွားလောကအတွေးနဲ့တွေးရင်တော့ရှုပ်နေရပဲကျန်းစာကမမှန်ဘူးလားမသိဘူးဒါပေမဲ့ဖရာသခင်ရဲ့နေပယ်တဲ့ကိုသင်ရောက်လာတဲ့အခါကျွန်တော်တို့ဖရာသခင်ကကြိုက်တဲ့ခစ်ကိုရောက်သွားလို့ရတယ်ဒီနေ့လည်းဒီနေ့မှနားထောင်နေရင်းနဲ့prophecy ကတင့်ကိုတဆင့်ချင်းစီအော်မင်းကဒါပြီးရင်ဒါဖြစ်မယ်ဒါပြီးရင်ဒါဖြစ်မယ်အစင်လိုက်ခေါ်သွားမှာမဟုတ်တင့်သက်တာကိုနောင်သွားမယ်နှစ်30တဲ့ကိုလည်းခေါ်ရင်ခေါ်သွားနိုင်တယ်တင့်ရဲ့2022ကမှာဖြစ်မယ်အသက်တာတွေပဲ
ခံစားမှာမဟုတ်ဘူးသင်က2052ကိုလည်းခံစားနိုင်တယ်2080ကိုလည်းခံစားနိုင်တယ်2080တဲကိုလည်းသွားနိုင်တယ်ဘာကြောင့်လဲဆိုလို့ရှိရင်ဘုရားသခင်ဟာအစင်လိုက်အလုပ်လုပ်တဲ့ဘုရားရှင်မဟုတ်ဘူးသင်ကိုအစင်လိုက်ထဲကထွက်လာဖို့အတွက်ယေရှုနာမနဲ့ကောင်းချီးပေးတယ်ဟာလေလုယာကျွန်တော်ကျမ်းစာအုပ်ထဲမှာဗျာဒိကျမ်းကနောက်ဆုံးကျမ်းဗျာဒိကျမ်းရဲ့အရှိမကရှင်ယူဒဩဝါဒစာရှိတယ်ဒါပေမဲ့ chronological order အရဗျာဒိကျမ်းမတိုင်ခင်စာအုပ်ကယောဟန်ပထမဆောင်ဖြစ်တယ်ယောဟန်ပထမဆောင်ရဲ့အရှိမယောဟန်တတိယဆောင်တတိယဆောင်ရဲ့အရှိမယောဟန်ဒုတိယဆောင်ဒုတိယဆောင်လာတယ်တတိယဆောင်လာတယ်ပထမဆောင်လာတယ်ဗျာဒိကျမ်းလာတယ် chronological order အစင်လိုက်ရခစ်အစင်လိုက်ရဒီကျမ်းစာအုပ်ကခစ်အစင်လိုက်ရေးထားတဲ့စာအုပ်မဟုတ်ဘူးတန်ရှင်သောဝိညာဉ်တော်ကခစ်အစင်အလိုက်သွားတဲ့ဘုရားရှင်မဟုတ်ဘူး။တန်ရှင်သောဝိညာဉ်တော်ကနောက်နှစ်30တဲကိုလည်းလာမယ့်15မိနစ်မှာကြိုသွားရင်သွားမယ်။15မိနစ်ပြီးနောက်နှစ်လွန်ခဲ့တဲ့20တဲကိုပြန်သွားရင်လည်းသွားမယ်။ဒါထာဝရဘုရားဖြစ်တယ်။ဘုရားသခင်ကိုကျွန်တော်တို့နားလည်ထားတဲ့ order တွေနဲ့အစင်လိုက်တွေနဲ့သွားပြီးတော့ဘောင်မခတ်ပါနဲ့။ဘုရားသခင်ကတဘာဝလွန်ဖြစ်တယ်။ယေရှုခရစ်တော်ရဲ့အသွေးကသင်ရဲ့အခုလုပ်နေတဲ့အဖြစ်ကိုပဲဆေးကြောနိုင်တာမဟုတ်။သင်ပြန်သွားလို့မရတော့တဲ့အတိတ်ကအဖြစ်တွေကိုတော့ဆေးကြောနိုင်တဲ့အသွေးဖြစ်တယ်။ဘုရားသခင်ဟာတင့်ကိုဒီနေ့တင်မှားခဲ့တဲ့အမှားကြောင့်အနာဂတ်မှာပြန်ရိပ်ရတော့မယ့်အမင်္ဂလာတွေရှိတယ်။ဒါမဲ့တင်ကဘလို့မှအဲ့အမှားဘက်ကိုပြန်သွားလို့မရတော့ဘူးအဲ့ခစ်ကို။ဒါမဲ့အသွေးတော်ကသွားလို့ရတယ်။တင်ကအဲ့အမှားတွေကိုတန်ရှင်းသောဝိညာဉ်တော်အဖြစ်ပြန်ပြီးတော့ fix လုပ်လို့ရတယ်။အဲ့ဒီဟာတွေအလုံးကောင်းကြီးမင်္ဂလာအဖြစ်ပြောင်းပြီးအနာဂတ်မှာအဲ့ကောင်းကြီးကိုရိပ်သိမ်းလို့ရတယ်။တင်ရဲ့မနှက်ဖြန်ကောင်းကြီးရှိမယ်။ hallelujah ။တင်ရဲ့တပတ်ခါကောင်းကြီးရှိအောင်မယ်။တင်ရဲ့အနာဂတ်ကကောင်းကြီးရှိမယ်။လေခါပါယာ hallelujah သင်ရဲ့အတိတ်မှာမှားခဲ့တဲ့အရာတွေအားလုံးပြန်ပြုတ်ပြန်လိုက်ပြီတန်ရှင်းသောဝိညာဉ်တော်နေပေတဲ့မှာပြန်ပြုတ်ပြန်နိုင်တယ်ဒါကြောင့်မလို့ယာကုပ်ကမွေးလာတော့ကတာဥမဟုတ်ဘူးဒါပေမဲ့ဝိညာဉ်နဲ့နမိတ်ထဲမှာတာဥပြောင်းလို့ရတယ်ရှာခါပါလာပါယာအတိတ်မှာနောက်ကျခဲ့တဲ့ဟာတွေကိုအရှိပြန်ရွှေ့လိုက်လို့ရတယ်ဒါကြောင့်မလို့နောက်ကျတဲ့သူကအရင်ကျလိမ့်မယ်အရင်ကျတဲ့သူကနောက်ကျလိမ့်မယ်ဝိညာဉ်ရေးရမှာဘုရားသခင်ကကြိုက်တဲ့ခစ်ထဲကိုပြန်သွားလို့ရတယ်သင်ကိုကြွယ်ဝတဲ့ခစ်ထဲကိုရောက်လာဖို့ကောင်းချီးပေးတယ်အေလိရှေကမနဲ့ပြန်ဒီအချိန်မှာငွေတစ်ချက်နဲ့ဂျုံမုံညက်တစ်စိတ်ကိုဝယ်မယ်။အဲ့ဒါဘာလို့လိုက်တာ?အချားခစ်ထဲကိုခေါ်သွား။ဒါပေမဲ့မနဲ့ပြန်မှာဖြစ်ရမယ်။တင်းတက်တာရဲ့ဒီနေ့မှာတင်းတက်တာရဲ့2022ဟာတင်းဟာကောင်းကြီးခံစားရတဲ့ခစ်ထဲကိုရောက်မယ်။ချွေဝတဲ့ခစ်ထဲကိုရောက်မယ်။ဟာလေလုယာ။နှစ်တစ်ထောင်ကာလမှာစိုးစံအုပ်ဆိုးရသလိုမျိုး2022မှာစိုးစံရမယ်။နှစ်တစ်ထောင်ကာလတွေကိုကြိုသွားလို့ရတယ်။အရှင်သောဝိညာဉ်တော်အဖြစ်ယေရှုနာမ၌ကောင်းကြီးပေးတယ်။ဘိုးချုပ်နေမန်ကခန္ဓာကိုယ်အစိတ်အပိုင်းတွေကိုလွန်ခဲ့တဲ့နှစ်30 40လောက်ကိုပြန်သွားတယ်။တင်းရဲ့ပတ်စံအိတ်တွေကလည်းကျွယ်ဝတဲ့ခစ်ထဲကိုရောက်လာရမယ်။တင်းရဲ့ဘဏ်အကောင့်တွေကကျွယ်ဝတဲ့ခစ်ထဲကိုရောက်ရမယ်။ဟာလေလုယာ။ယေရှုကပေတရုကိုငါတကောင်မှမရှိတဲ့အိုင်မှာငါတကောင်မှမရှိတဲ့ time မှာယေရှုကအခြားခစ်တွေကိုခေါ်သွားတယ်အဲ့ time မှာပဲအခြားခစ်တွေတနည်းအားဖြင့်အဲ့ဒီ time ကအခြား time ဖြစ်သွားတယ် hallelujah တင်းကိုဘုရားသခင်ကအဲ့ဒီခစ်တွေကိုခေါ်သွားခြင်းတယ်အဲကြောင့်တမချန်းစာကအစင်လိုက်မသွားဘူးဒီခစ်ပြီးရင်ဒီလိုဖြစ်ပြီးမသွားဘူးဒီခစ်ပြီးရင်ဟောခစ်ကိုခေါ်သွားတယ်ဟောခစ်ပြီးရင်ခစ်ကိုပြန်ဆုပ်သွားတယ်ဆုပ်သွားပြီးရင်အစင်လိုက်ပြန်သွားအစင်လိုက်ပြီးခစ်ကိုကြော်သွားတန်ရှင်သောဝိညာဉ်တော်ရဲ့အလုံးလုံးမှုတွေနည်းနည်းချင်းတွေကိုနားလည်နိုင်သောသူများဖြစ်ဖို့ဘုရားသခင်တင့်ကိုကောင်းချီးပေးပါစေ။ဟာလေလုယာ။ဟာလေလုယာ။ဘုရားသခင်ကိုကျွန်တော်တို့ဟာ order တွေထည့်ထားလို့မရဘူး။ဘုရားသခင်ကအစင်လိုက်အလုံးမလုပ်ဘူး။ဘုရားသခင်ကခစ်ကိုလွန်ပြီးသွားခြင်းနဲ့တင့်ကိုခစ်ကိုလွန်ပြီးခေါ်သွားခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့တမန်တော်ကြီးရှင်ယောဟန်ကပတ်မုတ်ကျွန်းမှာအဖမ်းခံရပြီမဲ့ခေလွန်ပြီးယေရုရှလင်မြို့တစ်ထဲရောက်သွားတယ်။ယေရုရှလင်မြို့အတ္တထဲကိုရောက်သွားတယ်။ယေရုရှလင်မြို့တစ်တာမကအောင်တမန်တော်ကြီးရှင်ယောဟန်ကလေပတ်မုတ်ကျွန်းမှာအဖမ်းခံရတဲ့အချိန်လူဝတ်ပတ်မုတ်ကျွန်းမှာယောဟန်ကတတိယကောင်းကင်လည်းရောက်နေတယ်။ကောင်းကင်ဗိမာန်တော်လည်းရောက်။ဟိုးအဲ့ဒီကောင်းကင်ဗိမာန်တော်ကနေဘိမှန်တော်မှာပဲလားဆိုတော့ဟိုမြေကြီးအောက်မှာဖြစ်တဲ့အနတ်ဆုံးသောတွင်ကနတ်ဆိုးလဲတွေ့မြေကြီးပေါ်မှာဖြစ်မဲ့အမှုရာတွေကိုလဲတွေ့တယ်မျက်လုံးကနှလုံးနဲ့ရှိတာတကြိမ်ထဲမှာခစ်အားလုံးတွေ့တယ်တပြိုင်နက်ထဲမှာခစ်အားလုံးတွေ့ရတဲ့စာဆောင်ကဗျာဒိတ်ကျမ်းဖြစ်တယ်
ကျောင်း revelation လို့ပြောလိုက်တိုင်းမှာလူတွေနားလဲသူတနည်းအားတစ်ခစ်ကိုပဲမြင်နိုင်တာပေါ့ဒီ break ထဲမှာ3ခစ်စလုံးတန်းပေါ်နေကျောင်းမလို့ဟေရှာယတို့ယေရမိတို့ရေးတဲ့အခါမောရှေရေးတဲ့အခါဗဇက်ကသာတခွန်းပြောလိုက်တာအဲ့ဒါခစ်3ခုဖြစ်တယ် hallelujah နဲ့နမိတ်3ခုဖြစ်ပြောတာဖြစ်တယ်ဘုရားသခင်ဟာကျွန်တော်တို့သိတယ်လို့နားလဲတယ်လို့အစင်လိုက်နဲ့ဘောင်ခတ်လို့မရတဲ့ဘုရားရှင်ဖြစ်တယ်သူရဲ့တကူတော်ကိုအစင်လိုက်နဲ့ပေါင်ခတ်လို့မရပါဘူးပတ်မုတ်ကျွန်းမှာယောဟန်ရှိတယ်ဆိုပြီးယောဟန်တခြားနေရာသွားလို့မရဘူးလို့ပေါင်ခတ်လို့မရဘူးပတ်မုတ်ကျွန်းမှာသာနေတာယေရုရှလင်မြို့မှာရှိတဲ့ယေရုရှလင်မြို့တစ်ကြီးကိုရှောက်ကြည့်နေပတ်မုတ်ကျွန်းမှာသာနေတာလူကရွှေခင်းထားတဲ့လမ်းပေါ်ရောက်နေတာဟာလေလုယာတခစ်ထဲမှာဖြစ်တာတခစ်ထဲမှာပဲခစ်နှစ်ခုမှာနေတာတချိန်ထဲမှာခစ်နှစ်ခုမှာနေတယ်တချိန်ထဲမှာခစ်သုံးခုမှာနေတယ်တဲ့2022မှာရှိနေပြီမဲ့အချို့တွေကမင်းကခစ်ပြောင်းမိတာပြော2022မှာပါပဲကွာလို့ပြောလိုက်ရင်ဘာပြောမလို့ဟုတ်တယ်ငါတချိန်ထဲမှာခစ်နှစ်ခုနေတာအနာဂတ်ရဲ့နှစ်30ခစ်ထဲမှာလည်းတင်နေနိုင်တယ်အခုခစ်ထဲမှာလည်းတင်နေနိုင်တယ်တင်းရဲ့ဝင်ငွေကအခုခစ်ရဲ့ဝင်ငွေလည်းဖြစ်နိုင်တယ်နှစ်30ခစ်ရဲ့ဝင်ငွေလည်းဖြစ်နိုင်တယ်နှစ်1000ကာလရဲ့ကောင်းကြီးမင်္ဂလာလည်းဖြစ်နိုင်တယ်နှစ်ထောင်ကာလရဲ့စိုးစံမှုတွေကိုလည်းတင်သွားလို့ရတယ်။တင်ရတဲ့ချိန်ထဲမှာခင်းနှစ်ခုမှနေနိုင်တဲ့လူသားတစ်ယောက်ဖြစ်တယ်။ဘုရားသခင်တင်ကိုနားလည်နိုင်ဖို့ဒီအဆင့်တွေကိုနားလည်ပြီးတော့ဒီအဆင့်တွေထဲမှာရှောက်လန်းတော်သူဖြစ်ဖို့ဘုရားခင်တင်ကိုမဆပါစေ။ဒီ dimension ထဲမှာသွားတက်ဖို့ဘုရားသခင်တင်ကိုသင်ပေးပါစေ။ hallelujah rabba kashi kala ba ya rama ma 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 santa kaya la ba ကျွန်တော်နဲ့တူရေစကြည်လအခန်းကြီး၈အငယ်ငယ်တက်ကိုသွားစေခြင်းတယ်ရေစကြည်လအခန်းကြီး၈အခန်းငယ်တက်မှာတင်းအခြေခံနေနဲ့အသားကျနေပြီဆိုတော့ကျွန်တော်သိတယ်တင်းအခြေခံနေအစင်လိုက်တေးဆရာနားမလဲဘူးတေးတင်းနားမလဲတိုင်းကျွန်တော်ကနားလဲတဲ့အစင်ပြန်လာမှာမဟုတ်ကျွန်တော်သွားစရာရှိဆက်သွားမှာဟာလေလုယာတင်းကိုအဲ့ဒီအခြေခံနေထဲမှာပဲတင်းကိုမကြံခဲ့စေခြင်းနားလေတဲ့စကားတွေပဲထိုင်နားထောင်နေအစင်ထဲမှာလည်းမကြံခဲ့သေးချင်ဘုရားသခင်ရဲ့နေနမိတ်ကိုနားလေအောင်ရှင်းပြတဲ့ဥပမာတွေနဲ့သွားလို့မရအောင်တဘာဝလွန်နေပေဖြစ်တယ်တင်းဘုရားသခင်ကတခွန်းနားထောင်ရင်တော့မှ10ခွန်းလောက်သဘောပေါက်တဲ့ဉာဏ်ပေးလာပါစေ Spirit of understanding ပေးပါစေ Hallelujah အခန်းကြီး၈အငယ်၁မှာတက္ကရာ6ခုစတ္တမလ5ရက်နေ့တွင်ငါသည်ကိုအိမ်၌ထိုင်၍ယူရအမျိုးအသက်ကြီးသူတို့သည်ငါအရှိမထိုင်ကြစဉ်အရှင်သာဝရဘုရား၏လက်တော်သည်ငါအပေါ်သို့တက်ရောက်လေ၏ငါသည်ထိုအခါငါကြည့်ရှု၍မိအယောင်ကဲ့သို့သောပုံတံတန်သည်ထင်ရှား၏ခါးတံတန်မှအောက်ပိုင်း၌မိအယောင်ကဲ့သို့၎င်းအထက်ပိုင်း၌ဟရှမီလရွှေအယောင်ထွန်းတောက်တကဲ့သို့၎င်းထင်ရှား၏လက်တံတန်ကိုဆန့်၍ငါဤသဘင်တစုကိုကင်လျက်ဝိညာဉ်တော်သည်ငါကိုမြေနှင့်မိုးကောင်းကင်ကြားမှခြိကြွား၍ဝိညာဉ်အမျက်တော်ကိုနှိုးစော်သောရုတ်တုပလင်ရှိရာယေရုရှလင်မြို့မြောက်မျက်နှာအတွင်တကားဝါသို့ဘုရားသခင်၏ဗျာဒိတ်တော်ယူပါယုံအားဖြင့်ငါကိုဆောင်သွား၏ရေစကြည်လကအခန်းငယ်တက်မှာဘမာရှိတယ်ဆိုငါသည်ကိုအိမ်၌ထိုင်၍ဟာဒီတကြီးလာဘယ်နှသွားနေတာအိမ်မှာထိုင်နေတာငုတ်တုတ်2020 16ရက်နေ့19ရက်နေ့2020 19ရက်နေ့ဖေဖော်ဝါရီလမှာငုတ်တုတ်ထိုင်နေတာဘယ်မှာလဲဒီတကြီးလာထိုင်နေတယ်ဒီတကြီးလာရောက်သွားတာ2052လောက်ရောက်လာဘယ်ကိုခေါ်သွားလဲဆိုတော့ယေရုရှလင်မြောက်မျက်နှာအတွင်တကားဝါသို့ဘုရားသခင်ဗျာဒိတ်ယူပါယုံအဖြစ်ငါ့ကိုစောင့်သွားတယ်အဲ့မှာဘာလို့ရှိနေလဲဆိုတော့အမျက်တော်ကိုနှိုးစော်သောရုတ်တုပလင်ရှိရာယေရုရှလင်ဘုရားသခင်ကရေစကြည်လကိုအခြားလိုကေးရှင်းကိုပဲခေါ်သွားတာမဟုတ်ဘူးအခြားနေရာကိုပဲခေါ်သွားတာမဟုတ်ဘူးအခြားခစ်ထဲကိုခေါ်သွားတာ
အဲ့လိုပြောလို့အိမ်မာရောမရှိဘူးလားဆိုအိမ်မာလည်းအေးစေးပဲအားလုံးနဲ့စကားပြောနေဟင်နည်းနည်းတော့ရှုပ်တယ်အိမ်မာလည်းအေးစေးပဲအိမ်မာလည်းရှိတယ်ဟိုဘက်ခင်မာလည်းရောက်တယ်တပြိုင်နဲ့တည်းမှာခင်နှစ်ခုမှတစ်ခါတည်းရောက်တယ်အိမ်ကတယောက်နဲ့လည်းအေးစေးမုတ်ဒီပါးကြီးစာစကားတွေပါကြီးပြောဟာမိတ္တာဓာတ်တွေပါကြီးဖွဲ့ဒါကြောင့်တင်းရလေဒီလောကကြီးမှာတင်းကိုတင်းအထင်သေးလို့လုံးဝမရတင်ရခင်နှစ်ခုထဲမှာနေလို့ရတဲ့သူဖြစ်တယ်။ဒီခင်မှာလည်းတင်နေတယ်။အနာဂတ်ရဲ့ခင်ထဲမှာလည်းဒီခင်ထဲမှာတင်နေနိုင်တယ်။အဲ့ဒီနေ့ရမှာပဲရေးတကြီးလားခင်ကာလာကြာပြီးအသက်ကြီးလို့တခြားခင်ရောက်သွားမှာမဟုတ်ဘူး။အဲ့ဒီအရွယ်မှာပဲအခြားခင်ထဲမှာသွားနေနေတာ။တန်ရှင်းသောဝိညာဉ်တော်ဗျာဒိတ်တော်အဖြစ်တင်ဟိုဘက်ခင်ကိုခေါ်ပါဒီနေ့ဖွင့်ပြတဲ့ဗျာဒိတ်တော်ကတင်တခြားခင်ကိုရောက်သွားစီပါ။ရောက်သွားပါစီတင်ဟာအခြားခင်ထဲမှာနေခွင့်ရတော်သူဖြစ်ပါစီ။ယေရှုခရစ်တော်နာမ၌သင်တတာကိုကောင်းချီးပေးတယ်ဘုရားသခင်ကအခြားခေတ္တကို spiritual round ထဲမှာခေါ်သွားတယ်ယေဇကျေလကတကယ်တမ်းတော့လူတယောက်နဲ့စကားပြောတယ်ဆိုတာဘေးခေတ်မှာပဲရှိအဲ့ခေတ်မှာပဲရှိမှာမင်းစကားပြောတာပြောတာပဲအခြားခေတ်မှာသွားတာသွားတာပဲယေဇကျေလနှစ်ယောက်ဖြစ်နေတယ်ယေဇကျေလနှစ်နေရာမှာရှိတယ်ခင်နှစ်ခုမှာတခါတည်းရှိနေတယ်အချားခစ်တဲ့ကိုကြိုရောက်နေတယ်အချားခစ်ရဲ့အချားနေရာကိုကြိုရောက်နေတယ်ဗျာဒိတ်ကျမ်းမှာလဲတမန်တော်ကြီးရှင်ယောဟန်ကယေရုရှလင်မြို့အစ်ကိုရောက်တော့အဲ့ဒီမှာမြို့ရဲ့ဖောင်ဒေးရှင်းမှာဗာရေးထားလဲဆိုတော့တမန်တော်12ပါးရဲ့နာမည်ရေးထားအဲ့သူ့နာမည်ပါဟာသူကတေးတော့မတည်သေးဘူးသူ့နာမည်ရေးထားတဲ့ကြောက်ကိုသူကတွေးနေပြီဝါငါနာမည်ပါလားပြောလို့မရဘူးအဲ့နာမည်ကိုထိုးမဲ့သူတောင်မှကောင်းငင်တမန်တော်ရေးဖို့အတွက်စောင့်ရင်စောင့်နေမှာယူဒာရှကာယုလို့များဖောက်သွားမလားဆိုပြီးမရေးရဲသေးဘူးယောဟန်တေးမှမတည်သေးတာပတ်မုတ်ကျွန်းမှာပဲရှိသေးတယ်ဒါပေမဲ့ယောဟန်ကသူ့နာမည်ရေးပြီးသားကြောက်ကိုအချားခစ်ထဲမှာသွားကြည့်နိုင်တယ်အတိပ္ပယ်ကယောဟန်ကသူရှိတဲ့ခစ်တုန်းကသူအသက်ရှင်နေတဲ့ခစ်မှာအဲ့ကြောက်မှာသူ့နာမည်ရေးပြီးချင်မှာရေးပြီးမှာဒါပေမဲ့ယောဟန်ကရေးပြီးသွားတဲ့ခစ်ထဲကိုရောက်နေတယ်သင်ကိုကောင်းချီးရတဲ့ခစ်ထဲကိုဘုရားသခင်ခေါ်သွားပါစေဟာလေလုယာအခုချိန်မှာဒီခစ်ထဲမှာသင်နေတော့အော်ငါ့အတွက်ကောင်းချီးတွေက ready မဖြစ်သေးဘူးအစင်သင့်မဖြစ်သေးဘူးအစင်သင့်ဖြစ်သွားတဲ့ခစ်ထဲကိုဘုရားသခင်သင်ကိုပြောင်းပေးပါစေခေါ်သွားပေးပါစေအဲ့မှာယောဟန်နာမည်ပါတယ်တကားမှာကဣသရေလအမျိုး12မျိုးရဲ့နာမည်ကိုရေးထားတယ်ဣသရေလအမျိုး12မျိုးနဲ့ဓမ္မသစ်ခေရဲ့တမန်တော်12ပါးရဲ့နာမည်ဒီနှစ်ခုကအရင်စိတ်ဝင်စားစရာကောင်းတယ်12စုစုပေါင်း24ရှိတယ်ဓမ္မဟောင်းရဲ့ဣသရေလအမျိုး12မျိုးဟာဓမ္မဟောင်းရဲ့တန်ရှင်းသူတွေရဲ့ခေါင်းဆောင်ကြီးဖြစ်တယ်တမန်တော်12ပါးဆိုတာဓမ္မတိရဲ့အသင်းတော်ခိရဲ့စွန်ဦးတီထွင်ပိုင်ယိုနီယာခေါင်းဆောင်ကြီးတွေဖြစ်တယ်။အကြောင်းအသက်ကြီးသူ24ပါးသည်အဲ့ဣသရေလအမျိုး12မျိုးရဲ့ခေါင်းဆောင်12ယောက်နဲ့ဓမ္မတိအသင်းတော်ခိရဲ့ခေါင်းဆောင်12ယောက်တမန်တော်12ပါးဖြစ်လောက်တယ်။ဒါကြောင့်စိတ်ဝင်စားစရာကောင်းတာကယောဟန်ကတတိယကောင်းကင်ကောင်းကင်ဘုံရဲ့ဗိမာန်တော်တွေကိုရောက်တဲ့အချိန်ယောဟန်ကအသက်ကြီးသူ24ပါးကိုတွေ့ရတယ်။အဲ့ဒီ24ပါးထဲမှာတေချာပေါက်ယောဟန်ပါတယ်။ဒါဆိုရင်တေချာတာယောဟန်နဲ့ယောဟန်အဲ့မှာတွေ့နေပြီ။ယောဟန်ကသူတို့ AD 90ကျော်ကယောဟန်က AD 2000ကျော်ကယောဟန်နဲ့သွားတွေ့တယ်။တင်လဲဒီနေ့မှာပါဝင်နေရင်းနဲ့2022ကတင်က2052ကတင့်ကိုသွားတွေ့ပါစေ။ဒိဗေကတင့်ကနေရာပဲပြောင်းသွားတာမဟုတ်ဘူး။ခစ်ပါပြောင်းသွားတာ။ယေဇကျေလကအိမ်မှာထိုင်နေတာအဲ့ဒါနေရာ။ယေရုရှလင်မြောက်ဘက်ခြမ်းကိုရောက်သွားတာအဲ့ဒါနေရာပဲ။ဒါပေမဲ့ तू ကနေရာပဲပြောင်းတာမဟုတ်အခြားခစ်မှာဖြစ်တဲ့နေရာတဲကိုရောက်သွားတာ။အဲ့ဒိဗေကဘုရားသခင်ကနေရာရောခစ်ကောနှစ်ခုလုံးခေါ်သွားတာ။ဒါဘုရားသခင်ရဲ့ dimension ဖြစ်တယ်။ဖျားကို order တဲ့ထဲလို့မရဖျားကိုအစင်လိုက်လုပ်မယ်လို့သွားလုပ်လို့မရဖျားအဲ့အစင်လိုက်တွေကိုကြော်ပြီးအခြားခေတ်တွေကိုခေါ်သွားနိုင်တယ်ဖျားရှင်ဖြစ်တယ် hallelujah
Hallelujah. Da jao janaru tama chan sa o chi. Khe ye a sin a lai so yin phya rei chan ma tai ke ma tu a Johan parama saung phi ya ma. Eh phya thikin a Johan parama saung a law ti naw ma ja ne de a yin la lai de. Ha. Shin ma te ya a sin lai so lo shin yin dhamma te ye tatiya sa o phi de. Shin ma te ya khe kala a sin a lai so yin tatiya sa saung. Dame shin ma te o phya thikin a 66 saung ne ma a yin song pyaung pi da de. တဲ့ဗျာဘုရားသခင်ကအချို့လိုသေးတဲ့ခစ်တွေကိုဒီနေ့လည်းခေါ်လာပြီးမယ်လိုသေးတဲ့အနာဂတ်ကိုဒီနေ့ဖြစ်စေမယ်တင်းအောင်တင်းကအနာဂတ်တွေကိုကြိုးသွားနိုင်တဲ့သူဖြစ်တယ်ဒါကြောင့်ယုံကြည်ခြင်းဆိုတာယနေ့ဖြစ်တယ်ယုံကြည်ခြင်းဆိုတာယခုဖြစ်တယ်အနာဂတ်မျှော်လင့်တော်အရာတို့မျက်မှောက်ပြုခြင်းဖြစ်တယ်မတဲကတတိယမြောက်စာဆောင်မှာမှလာမယ်ဆိုပေမဲ့ပထမစာဆောင်ဖြစ်နိုင်တယ်တင်းရဲ
နေ့ရက်ထဲမှာအသက်ရှင်ခြင်းတင့်ကိုဘုရားသခင်ကအခြားခေတ်ထဲကိုခေါ်သွားပေးပါစေဘုရားသခင်ကတင့်အသက်တော်အစင်လိုက်မလုပ်ဘဲနဲ့အခြားခေတ်တစ်ခုကိုလိုက်ပြပေးပါစေခေါ်ပြပေးပါစေအဲ့ခေတ်မှာရှိတဲ့ကောင်းကြီးတွေကိုယနေ့ခံစားခွင့်ပေးပါစေအဲ့ခေတ်မှာဖွင့်မဲ့တကားတွေကိုအခုဖွင့်ပေးပါစေအဲ့ဒီခေတ်တွေကိုခေါ်သွားပေးပါစေယေရှုနာမနဲ့ကောင်းကြီးပေးတယ်ကျမ်းမာခြင်းတွေအခုပဲစရပါစေဘိုးချုပ်နေမှာအခြားခေတ်ကခန္ဓာကိုအသားရေပေးနိုင်တင့်ကိုဘုရားသခင်ကမွေးကင်းစတုန်းကအသားရေအရေပြားမျိုးပြောင်းပေးပါစေခန္ဓာကိုအစိတ်အပိုင်းတစ်ခုတည်းတောင်ပြောင်းပေးနိုင်အခြားခန္ဓာတွေကိုလည်းဘုရားပြောင်းပြစ်နိုင်တယ်ฮาเลลูยาเยชูนามะ၌ကောင်းကြီးပေးတယ်เยชูนามะ၌ဒီနေ့နားထောင်နေတဲ့သူတွေဘုရားမှာအပြောင်းလဲတွေနေရာယူပြီအခုပဲအပြောင်းလဲတွေဖြစ်ပြီပိတ်နေတဲ့တကားတွေပွင့်ပြီမဝင်လာတဲ့ကောင်းကြီးတွေဝင်လာပြီမကြားတဲ့သတင်းကောင်းတွေစကြားရပြီเยชูนามะ၌ခြေညာတယ်မဖြစ်နိုင်ဘူးလို့ထင်နေတာတွေကဖြစ်နိုင်တယ်ဆိုတာဖြစ်လာမယ်တင်ကဖြစ်နိုင်တဲ့ဘုရားတွေကိုရောက်နေပြီဘုရားသခင်အစင်လိုက်မလုပ်ဘူးဘုရားသခင်ဟာတဘာဝလုံးဖြစ်တယ်ဘုရားသခင်ကတခိပီးတခိအစင်လိုက်မသွားဘူးခက်တီကိုကြော်ပြီးသွားတယ်ဘုရားရှင်ဖြစ်တယ်ယေရှုနာမ၌တင်းကိုကောင်းကြီးပေးတယ်တင်းတတာမှာတိုးပွားခြင်းနဲ့စနေရယူပါစေ။ဒါဘုရားသခင်ကအစတရားကောင်းကြီးပေးတယ်အခြားခက်မှာရမယ့်ကောင်းကြီးတနစ်ထဲတကားတွေပေးတယ်။ဟိုရဘကာရှိခလာဘဟန္ဒရဘစကာဆရာရဲ့အခြားခက်မှာရမယ့်ကောင်းကြီးအခုတခါလေးရတော့အဲ့ခက်ရောက်သွားရင်ဘာမှမရဘဲနေမှာပေါ့အဲ့ခက်ရောက်သွားရင်အတိတ်ကခက်ကိုပြန်ယူလိုက်ဟာလေလုယာတင်းကကြိုက်တဲ့ခက်ထဲမှာနေရတင်းရွေးချယ်တဲ့ခက်ထဲမှာတင်းနေနိုင်တော်သူဖြစ်တယ်။အာမင်မကာတာရဘာစတာယာလီကာဘရန်ဒါတတတတလီကာဘရန်ဒါတတတတအချို့ကပြောမစရာ2022ထဲမှာ2023ကကောင်းကြီးဒီပါတခါတည်းယူလိုက်ရင်2023ရောက်ရင်ငှက်ရင်ဘယ်လိုလုပ်မလဲမလို့2022ထဲမှာတခါတည်းအကုန်ယူပြီးဝိုင်း2023ရောက်ရင်2022ကိုပြန်ယူလိုက်ပြီး2024လည်းနှစ်ခုတွဲယူလိုက်2025ပါထပ်ပေါင်းလိုက်ဟိုရဘာခါရှိခါလာပါတင်ရတပြိုင်နဲ့ထဲမှာခက်နှစ်ခုသုံးခုတခါတည်းရနိုင်တယ်တဲ့နှစ်ခုသုံးခုရဲ့ကောင်းကြီးတွေဝင်လာပေးပါစေ။ဟာလေလုယာ။ဟာလေလုယာ။တင့်ကိုဒီနေ့ဝိညာဉ်နဲ့ပဲရဲ့နည်းနည်းချင်းတွေကိုနားမလည်ပဲနေစေခြင်းကအလိုမရှိဘူး။ဘုရားသခင်တင့်ကိုအဲ့ဒီလောကတွေကိုခေါ်လာပေးပါစေ။ယေရှုနာမတော်၌ကောင်းကြီးပေးတယ်။တိုးပွားမိအကြောင်းပရောဖက်ပြုတယ်။ကြွယ်ဝမိအကြောင်းပရောဖက်ပြုတယ်။ကျမ်းမာခြင်းရမိအကြောင်းစေလွတ်တယ်။ကျမ်းမာခြင်းတကိုယ်တော်ကိုတင့်အသက်တာနဲ့တင့်မိသားစုပေါ်မှာစေလွတ်တယ်။ကြွယ်ဝခြင်းကောင်းကြီးမိကလောက်တင့်အသက်တာပေါ်မှာစေလွတ်တယ်။ကြွယ်ဝခြင်းကောင်းကြီးတမန်တွေအလုံးလုံးလာဖို့အတွက်တင့်အသက်တာပေါ်မှာကြီးညာတယ်။ကျွေးဝချင်းကောင်းကင်တမန်ကြီး finest angel တင်းရဲ့အိမ်မှာရောက်လာဖို့အတွက်ယေရှုခရစ်တော်နာမ၌ကြီးညာတယ် prophesy လုပ်တယ် release လုပ်တယ်ယေရှုနာမ၌ကောင်းကြီးရစေဘုရားဘုန်းတော်စတင်ခံစားရစေယေရှုတော်ကြီးလာပါကြီးလို့ဝန်ခံတယ်ဒီနေ့အစည်းအဝေးမှာပါဝင်တဲ့တယောက်ချင်းစီတိုင်းကောင်းကြီးပေးတယ်ခဏလောက်စက္ကန့်အနေအောင်ဟိုရဘကာရှိခါယာဟီလာမဟန္ဒရဘကာစတာရဘဟိုရဘကာရှန္ဒရဘကိုရဘရီယန္ဒရဘဟစတာခါယာလီကာဘရန္ဒလာဘစန္တလာဘယာလီကာဘယာမနာလာဘစန္တလာဘယာဟာလေလုယာဖျားရှင်ဘဝမှာမမြင်သေးတဲ့ခက်တဲ့မရောက်ဖူးသေးတဲ့ခက်တဲ့ကိုရုတ်တရက်ရောက်သွားဖို့ကောင်းကြီးပေးပါတယ်ရုတ်တရက်တိုးပွားလာဖို့ကောင်းကြီးပေးတယ်ရုတ်တရက်တစ်နှစ်အတွင်းမှာအစတရာကောင်းကြီးရသူတလအတွင်းထဲမှာထူးဆန်းတဲ့ကောင်းကြီးရပါစေယေရှုဘုရားနာမတော်၌ကောင်းကြီးပေးရင်အသက်တာထဲမှာဘုရားသခင်ရဲ့တန်ရှင်းသောဝိညာဉ်တော်လှုပ်ရှားမှုတွေသူတို့နဲ့ဆိုင်သောမိသားစုများမှာတက်ရောက်မိကြောင်းဆုတောင်းတယ်သခင်ယေရှုဘုရားနာမတော်၌ကောင်းကြီးပေးလျက်စက္ကန့်အနံဆုတောင်းပါတယ်ဖဖျားရှင်အာမင်အာမင်အလျှောက်တိုင်းရဲ့အသက်တာပေါ်မှာဘုရားရှင်အထူးပဲကောင်းကြီးပေးပါစေ